ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခင်ဗျာတင်းတင်းကတော့တင်းရချီတဲ့နဲ့စိန်လက်စွပ်ကြီးကိုထုတ်ကြွားလိုက်ပါပြီနော်တင်းရချီတဲ့နဲ့စိန်လက်စွပ်ကြီးကိုထုတ်ကြွားလာတယ်လှမယ်တင်းတင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်နော်ချစ်ပိတ်သက်ကြီးတို့ရေအလှမယ်တင်းတင်းကတော့အမိုက်စာခန္ဓာကိုယ်နဲ့အတူဆွဲဆောင်မှုရှိလာတာကြောင့်ပရိသတ်တွေရဲ့အပြစ်မှုကိုအပြည့်အဝရရှိထားတယ်အလှမယ်တူပဲဖြစ်ပါတယ်နော်ခုကမှဆိုရင်အလှမယ်တင်းတင်းကတင်းရချီတဲ့နဲ့စိန်လက်စွပ်ကြီးကိုအခုလိုပဲထုတ်ကြွားလာခဲ့ပါတယ်နော်အလှမယ်တင်းတင်းကတင်းရချီတဲ့နဲ့စိန်လက်စွပ်ကြီးကိုအခုလိုသူမရဲ့ Facebook Story မှာထုတ်ကြွားလာခဲ့ပါတယ်ချစ်ပိတ်သက်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်